ဖြစ်ပါတယ်ဒီနေ့ဒီနေ့ကျွန်တော်တို့ရဲ့ဘူးကြောင်ရဲ့အောက်ခြေကိုလေးဘက်ကားရဲ့စနစ် ုံပြုလုပ်ပြီးဈေးပလားကိုပေါက်ထားဟန်စဝိုင်းကျန်းဘုံနဲ့အပေါ်မှာဒုညွန်စေရီကြီးကိုစေရီငယ်လေးစုကဝိုင်းရံထားတဲ့တရန်တီးထားပါတယ် ဝေလံမုတ်တဖတ်တစ္ဆတ်စီမှာဖျားရှင်အားရှိခိုးပူဇော်နေဟန်ကျောင်းစစ်နယုတ်ထုများကိုတွေ့မြင်နိုင်ပါတယ်လက်နှစ်ဖက်ကလံစက်ကြာခယူသည်ဒုတ်လက်နှက်များကင်ထားပြီး ကျန်လက်နှစ်ဖက်ကမင်္ဂလာကောင်းချီးပေးနေဟန်နယုတ်ထုမှာဟိန္ဒူနတ်ဘုရားကိုယ်ဝယ်မှုဆိုင်ရာယုတ်ထုတစ်ခုပဲဖြစ်ပါတယ်။လိုင်ငူရဲ့ခန္ဓာကိုယ်ရိတရဲ့အတွင်းမှာ ပါကြီးဟာကောစာတက်ပြည့်1942ခရစ်နှစ်1532မှာပေ30ကမ်းမြင့်တဲ့တောင်ကုန်းရဲ့မျက်နှာပြင်မှာမဟာတိန်တော်ကြီးနဲ့ကျောက်လိုင်ငူကြီးကိုတဆက်တည်းတိစောက်ခဲ့တဲ့အတွက်တိန်ကြီးရွှေဘူးလို့ခေါ်တွင်ခဲ့ပါတယ် ရဲ့မျက်နှာပြင်မှာတော့မတိန်ကောနိုင်နေတဲ့တိန်သမုတ်တိုင်းကြီးများနဲ့လှိုင်ငူကြီးပြိုပြက်သွားတဲ့စိတ်ပိုင်းတွေကိုယခုတိုင်တွေ့မြင်နိုင်ပါသေးတယ်ရှင် ဒီနေ့ကြောက်လိုင်ငူကြီးရဲ့မူလအနေအထားမှာ
ရှင်ဟောင်းသူဒေသနာဦးစီးဌာနမှာရှင်းမှုမပြတ်ပြန်လည်ပြုပြင်ထားပါတယ်